အားလုံးပဲမင်္ဂလာပါအပွန်ကြီးကြီးရဲ့ကျွန်တော်တို့ဒီဗီဒီယိုလေးကနေပြီးတော့ကျွန်တော်တို့ဒီ Photoshop ထဲမှာခုမြင်တွေ့နေရတဲ့အတိုင်းပဲကျွန်တော်တို့ဒီစလုံးတွေပေါ်မှာเนาะကျွန်တော်တို့ဒီဆေးရောင်စုပ်ချက်တွေဒါပန်တီးတဲ့ညီကိုလေ့လာကြအောင်မှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ Photoshop ကိုသုံးမှာဖြစ်တဲ့အတွက် Photoshop တွေကိုသွားကြရအောင်။ Okay Photoshop ကိုရောက်ပြီးဆိုတော့ကျွန်တော်တို့ကဒီ background layer ကိုယူပြရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့က file ကနေပြီးတော့ new ကိုသွားလိုက်ပါ။ Okay new နဲ့လိုက်တာနဲ့ကျွန်တော်တို့ကဒီ name ပါเนาะကိုလုံးမဲ့ဒီတော့ခဏနေရပြခဲ့တဲ့ light ဆိုတဲ့စလုံးကိုသုံးမှဖြစ်တဲ့အတွက် name ကို light လို့ပေးလိုက်မယ်เนาะပြီးရင်ကျွန်တော် preset မှာ custom ကိုရေးမယ် width ကို 5 height ကို 3 ထားပြီးတော့အောက်ကတော့ကျွန်တော် inch တွေကိုရွေးထားမှာဖြစ်ပါတယ် resolution ကို80နဲ့ထားလိုက်မယ် color mode ကိုတော့ကျွန်တော် RGB color ထားပြီးတော့background content မှာ background color ကိုလက်တလောရွေးထားပြီးတော့ okay ပေးလိုက်ပါအဲဆိုရင်ကျွန်တော်တို့ဒီ background color တခုဒီအရာတခုရလာမယ်ဒါလေးကိုကျွန်တော် view နဲ့ချဲလိုက်မယ်ဘယ်လိုချဲမလဲဆိုတော့ keyboard ကနေ control ရဲ့ players ကိုတွဲနေလိုက်ပါ okay view ချဲပြီးကျွန်တော်တို့ကဒီနောက်ခံ background ထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ2 bar နေပြီးတော့ gradient 2ကိုရွေးပေးလိုက်ပါเนาะရွေးပေးလိုက်တာနဲ့ကျွန်တော်တို့ဒီအပေါ်ဘက်မှာကျွန်တော်တို့ဒီ gradient နဲ့ဆိုင်နဲ့ကျွန်တော်တို့ function တွေကြာလာခဲ့တယ်เนาะအဲ့တော့ဒီမှာဘေးမှာလည်းကျွန်တော်တို့ဒီ linear gradient radial gradient angle gradient reflected gradient diamond gradient ဆိုပြီးရှိရတဲ့မှာကျွန်တော် linear gradient ကိုရွေးလိုက်မယ်ပြီးတော့ကျွန်တော်အခုမြင်တွေ့နေရတဲ့အကြောင်းလေးတွေရဲ့ပြီးမှာများလေးရှိတယ်ဒါလို့ channel လိုက်တာနဲ့မိစိတ်ကြကျွန်တော်တို့အကြောင်းတွေကိုရွေးချယ်ပေးလို့ရတယ်လို့ဆိုလိုဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကိုအကြောင်းစိတ်ကြသတ်မှတ်ပေးနေတာဖြစ်တဲ့အတွက်ဒီပေါ်မှာကျွန်တော်တို့ mouse တင်ထားတဲ့ဒါလေးကိုဒီကျွန်တော် left click ပုံမှန် click နေကြကိုကျွန်တော် check လေးလိုက်ပါเนาะ click လိုက်တာနဲ့ကျွန်တော် gradient editor ဆိုတာပေါ်လာတယ် gradient editor နေမှာကျွန်တော်တို့ဒီမူလเนาะမှာကျွန်တော်တို့အပြရယ်ခရမ်းရယ်เนาะနောက်ကကျွန်တော်တို့ဒီမိုးပြရောင်လေးရယ်ကျွန်တော်ရွေးပြရမှာဖြစ်တဲ့အတွက်เนาะကျွန်တော်တို့ဒီပထမဆုံးဒီအောက်မှာ store လေး၃ချောင်းရှိတယ်เนาะပထမဆုံး store နေလိုက်မယ်နှိပ်ပြီးတော့ဒီ color နေရာမှာကျွန်တော်တို့ကတော့ဒီ blue ကိုရွေးမှာဖြစ်တဲ့အတွက် color ပေါ်ထောက်လိုက်တာနဲ့ less ပုံစံလေးပေါ်လာတယ်ဒါလေးကိုနှစ်ချက်လိုက်ပါပြီးပြီးတော့ကျွန်တော်အပြရောင်ကိုရွေးလိုက်မယ် okay ပြီးရင်ဒီအလဲကောင်ကကျွန်တော်တို့ကဒီ violet ခရမ်းအောင်လေးကိုရွေးချယ်မယ်เนาะအဲ့တော့ဒီခရမ်းရောင်လေးကိုရွေးလိုက်မယ်ပြီးရင်နောက်ဆုံးမှာတော့ကျွန်တော်အခုမိုးပြရောင်လေးရပြီပြီးရင် okay ပေးလိုက်ပါပြီးပြီးရင်ကျွန်တော်ဒီပေါ်အရောင်ဘယ်လိုထည့်မလဲဆိုတော့ကျွန်တော်ဒီဘယ်ဘက်အပေါ်ထိပ်ကနေပြီးတော့เนาะကျွန်တော်မောက်ကိုဖိပြီးဆွဲလိုက်ပါညာဘက်အောက်ရောက်တဲ့အထိရောက်ပြီးဆိုတော့မောက်ကိုလွတ်လိုက် okay ဒါဆိုရင်ကျွန်တော်တို့ဒီခဏလေးပြောရဲကျွန်တော်တို့အရောင်တစ်ခုရခဲ့ပါတယ်เนาะ gradient အရောင်3ရောင်ပေါ့เนาะအဲကျွန်တော်ချက်ခံသွားကြည့်မယ်เนาะကျွန်တော်ဒီအတိုး short ကြီးကျွန်တော်တို့ဒါလုပ်လို့ရပါတယ်เนาะသူရဲ့နေပဲအခြေဝန်းတွေသတ်မှတ်ပေးလို့ရတယ်เนาะဒီ location တွေကိုလည်းကျွန်တော်သတ်မှတ်ပေးလို့ရတယ်ကျွန်တော်90ပဲယူလိုက်မယ်เนาะ okay ဒီကောင်လည်း90ယူလိုက်မယ် sorry ကောင်0ထားမယ်เนาะဒီကောင်ကတော့100เนาะ050နေရာအဲ့ဆိုရင်ကျွန်တော်တို့3ခုတို့ညီညသွားတယ် okay ရပြီဆိုရင်ကျွန်တော်တို့ကစာရိုက်တော့မယ်အဲ့တော့စာရိုက်မယ်ဆိုရင်ကျွန်တော်2ပါးကနေ text 2ယူလိုက်ပါ okay စာရိုက်တော့မယ်ဆိုရင်ကျွန်တော်တို့ဒီအပေါ်မှာသူစာရိုက်ဖို့ font တွေရွေးပေးရမယ်เนาะကျွန်တော်တို့ Times New Roman ကိုရွေးလိုက်မယ်ပြီးရင် regular ထားမယ် font size ကို 100pd ထားလိုက်မယ်ပြီးရနဲ့ကျွန်တော်တို့စာရိုက်မယ် light ဆိုတဲ့စလုံးကိုရိုက်ထည့်လိုက်မယ်okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီအရောင်တစ်ခုကိုကျွန်တော်တို့ဒီသိတာထင်ရှားအောင်เนาะကျွန်တော်ဒီပေါ်နေပြီးတော့ကျွန်တော်ဒီအရောင်တစ်ခုရွေးလိုက်เนาะ okay ဟုတ်ပြီရောင်ရွေးပြီဆိုရင်ကျွန်တော်တို့ဒီရိုက်ထားတဲ့စာကိုမလုပ်မှလဲဆိုတော့နောက်ထပ် layer တစ်ခုပေါ်မယ်စာရိုက်လိုက်တာနဲ့ကျွန်တော် layer ပေါက်မှာ background layer အပြင်ကျွန်တော် light ဆိုတဲ့ text layer တစ်ခုပေါ်လာတယ်ဒါ text layer ကို select ပေးထားပြီးတော့ layer တစ်ခုပွားပြီးမယ် keyboard ကနေ control J ကိုတွဲနေလိုက်ပါokay ဒါဆိုရင် last copy ဆိုပြီးတော့ကျွန်တော်တို့ဒါ layer ပွားလာတာဖြစ်ပါတယ် okay layer ပွားလာပြီဆိုရင်ကျွန်တော်တို့ကဒီမူရင်း last layer လေးရဲ့ပြီးမှာမျက်လုံးပုံလေးရှိတယ်ဒီကောင်လေးကိုတစ်ချက်နှိပ်ပြီးတော့တောက်ပေးထားလိုက်ပါ okay ပြီးရင်တော့ကျွန်တော် last copy ဆိုတဲ့ layer တစ်ချက်ပြန်ထောက်မယ်ပြီးရင်လည်း right click ထောက်မယ်ပြီးရင် restart type ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါဒီကတော့ object layer ဖြစ်ပြောင်းပြီးတော့ဖြစ်ပါokay ပြီးရင်ကျွန်တော်တို့ကဒီ2 bar ကနေပြီးတော့เนาะကိုကျွန်တော်တို့ဒီ matches 1 2လေးကိုယူလိုက်ပါเนาะ matches 1 2ယူပြီးရင်ကျွန်တော်တို့ဒီအပေါ်ဘက်မှာเนาะပထမကျွန်တော်တို့ဒီ
new selection ရှိတယ်နောက်တစ်ခု add to selection ရှိ add to selection ကိုကျွန်တော်နှိပ်လိုက်เนาะ add to selection လေးကိုရွေးထားပြီဆိုရင်ကျွန်တော်တို့ကဒီအကြောင်းလေးတွေပေါ်လိုက်ပြီးတော့ကျွန်တော် select ပေးလိုက်တာ ਨੇ ကျွန်တော်တို့ကဒီ keyboard ကတခြားဘာ key ကိုမှမနှိပ်ပဲနဲ့ကျွန်တော်တို့က selection ပေးသွားလို့ရအောင်โอเคဒီလို selection ပေးပြီဆိုရင်ကျွန်တော်တို့ကဒီ selection ထဲမှာရှိနေတဲ့အကြောင်းတွေကိုဖြတ်ထုတ်ပြရမှာဖြစ်ပါတယ်လက်တော့ကျွန်တော် keyboard က delete ကိုနှိပ်လိုက်တာနဲ့အခုလိုပုံစံမြင်တွေ့သွားရပြီเนาะမြင်တွေ့သွားပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ကဒီ line ပုံစံပြောင်းပြရမှာဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုပြောင်းလဲဆိုတော့ကျွန်တော်တို့ကဒီ layer ဆိုတာရှိတယ် layer ရဲ့ဘေးမှာ channel ရှိတယ်เนาะ channel ရဲ့ဘေးမှာကျွန်တော် patch ဆိုတာရှိတယ် patch ဆိုတာလည်း channel ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီအောက်မှာเนาะဒီစဝိုင်းပုံစံလေးပေါ့เนาะဒုတိယတတိယမြောက်ပေါ့ဒီမှာdelete ပုံလေးရှိတယ်ဒါတက်ခေါ်တယ်နောက်တစ်ခုကတော့ကျွန်တော်ဒီဘက်က make west best from selection ဆိုတာရှိတယ်เนาะဒီကျွန်တော်တို့ဒီညာဘက်အောက်တောင်လေးမှာဒါလေးချက်နေလိုက်နှိပ်လိုက်တာနဲ့ခဏနေကျွန်တော် selection လေးပြောင်းပြီးတော့ကျွန်တော်က line အရာပုံစံမြင်တွေ့ရမှာဖြစ်ပါတယ်ဝိပြင်ကျွန်တော်တို့ဒီပတ်လေတွေကိုကျွန်တော်တို့ကမလုပ်တော့မှလဲဆိုတော့ဒီဆေးရောင်တစ်ခုရွေးပြီးတော့စုပ်ချက်တွေထည့်တော့မယ်ကျွန်တော်တို့အဲ့တော့ကျွန်တော်ဒီ foreground color ကိုဝါရောင်လေးရွေးပေးလိုက်မယ်ဝါရောင်ရွေးပေးပြီးတော့ okay ပေးမယ်ပြီးရင်ကျွန်တော်တို့ brush tool ကိုသုံးမယ်เนาะအဲ့တော့ brush tool ယူလိုက်ပါ brush tool ယူလိုက်တာနဲ့ကျွန်တော်ဒီအပေါ်ဘက်မှာကျွန်တော်တို့ brush ရဲ့ tension တွေပေါ်လာခဲ့တယ်เนาะဒီဘေးမှာမြားလေးရှိတယ်ဒါကတော့ကျွန်တော်ရွေးချယ်လိုက်တဲ့ brush ဖြစ်ပါတယ်အဲ့တော့မြားလေးရဲ့ဘေးမှာနှိပ်ပြီးတော့ကျွန်တော်တို့သုံးမဲ့ brush တိုက်တဲ့ brush ကိုသုံးလို့ရပါတယ်ကျွန်တော်ကတော့ဒီ star brush small ဆိုတဲ့เนาะfabric ဆိုတဲ့အရာလေးကိုကျွန်တော်ရွေးချယ်လိုက်เนาะရွေးချယ်ပြီးတော့เนาะသူ့ရဲ့ size ကိုတော့เนาะကျွန်တော်တို့ကဒီ10လောက်ပဲထားလိုက်မယ်เนาะ size ကို10ထားမယ်ဒီ10ထားပြီးတော့ကျွန်တော်တို့ဒီမလုပ်မှလဲဆိုတော့ခဏနေပြောတဲ့ patch ဆိုတဲ့เนาะကျွန်တော်တို့ဒီ layer အောက်မှာကျွန်တော်တို့ကဒီအောက်မှာเนาะဒီပါရှိလဲဆိုရင်ဒီဘယ်ဘက်ကစာရင်เนาะကျွန်တော်ဒုတိယမြောက်အဝိုင်းပေါ့သူကဘာလဲဆိုတော့ကျွန်တော်တို့ဒီstop bad with spread လို့ခေါ်တယ်เนาะဒါလေးကိုတစ်ချက်နှိပ်လိုက်ပါโอเคဒါဆိုရင်ကျွန်တော်ဒီမှာစုပ်ချက်လေးတွေเนาะကျွန်တော်ဒီဆေးရောင်ချယ်လိုက်တဲ့စုပ်ချက်လေးတွေကျွန်တော်ရွေးချယ်ထားတဲ့အဝိုင်းရောင်စုပ်ချက်လေးတွေပေါ်လာတာဖြစ်ပါတယ်เนาะโอเคနောက်တစ်ချက်ထပ်နေရင်ပို့ပြီးတော့ဒါတည်တာလာတယ်ဒီစုပ်ချက်ထည့်တယ်เนาะအဲ့တော့3ကာလောက်ကျွန်တော်နှိပ်ပေးလိုက်ပြည့်နေမူလားလေယာတွေကိုပြန်သွားမယ်เนาะခဏရမိတ်ထားကြတဲ့မျက်လုံးလေးကိုချက်ပြန်ဖွင့်ကြည့်လိုက်เนาะโอเคဒါဆိုရင်ဒီဘေးဘက်လေးကနေကျွန်တော်စုပ်ချက်လေးထည့်ပြီးသွားတယ်เนาะထည့်ပြီးဆိုရင်ကျွန်တော်တို့ကဒီမူလ light layer ကိုကျွန်တော် select ပေးပြီးတော့เนาะအောက်ကကျွန်တော် effect ကိုသွားပြီးတော့เนาะ blending option ကနေပြီးတော့เนาะကျွန်တော်အကြောင်းလေးပြောင်းလဲပေးလို့ရတယ် style ကိုသွားလိုက်ပါเนาะပြီးရင်ကျွန်တော်တို့ color over လေးမှာကျွန်တော်တို့ဒီအကြောင်းလေးရွေးချယ်ပေးလို့ရတယ်เนาะကျွန်တော်တို့ဒီမှာအနီရောင်လေးကိုရွေးချယ်ပေးလိုက်တဲ့အတွက်ဒီပုံစံလေးကျွန်တော်တို့ဒီစလုံးတွေရဲ့ပြီးမှာเนาะဒီစုပ်ချက်တွေနဲ့ဆေးရောင်တွေနဲ့ကျွန်တော်ဆေးချယ်ထားတဲ့ပုံစံလေးတွေကျွန်တော်စလုံးဒီဇိုင်းလေးတွေဖြစ်ပြောင်းလဲသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်เนาะဒါဆိုရင်တော့ကျွန်တော်တို့ဒီ Photoshop ထဲမှာကျွန်တော်တို့ slow design တွေကိုကျွန်တော်ဒီဆေးရောင်နဲ့ကျွန်တော်တို့ဒီစုပ်ချက်တွေဖန်တီးထားတဲ့ပုံစံလေးเนาะဒီဆေးတုပ်ထားတဲ့ပုံစံပေါ့အဲ့လိုပြောရမယ်ဆိုရင်ဒါမျိုးလေးကိုကျွန်တော်တို့ကဒီအလွယ်တကူဖန်တီးလို့ရပါတယ်เนาะဒါတွေကကျွန်တော်တို့ဒီ design ကြီးဆွဲတဲ့အခါမျိုးတွေမှာเนาะကျွန်တော်တို့ဒီစလုံး design တွေဖန်တီးခြင်းတဲ့အခါမျိုးတွေမှာပြုလုပ်ပေးတာဖြစ်ပါတယ်เนาะဒါတော့ကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပါအဆင်လည်းမများပါဘူးเนาะမခက်ခဲပါဘူးเนาะအဲ့တော့ကျွန်တော်တို့ဒီပြုလုပ်ထားတဲ့ဟာလေးကိုเนาะကိုကသုံးလို့ရအောင်ဆိုရင်ကျွန်တော်တို့ဒီ JPEG နဲ့စေမလား PNG နဲ့စေမလားဒီ PSD file နဲ့ပဲစေထားမှာမိမိစိတ်ကြကျွန်တော်တို့ဒါစေထားပြီးတော့ရပါတယ်โอเคအဲ့ကျွန်တော်တို့ဒီဗီဒီယိုလေးကိုတော့ကျွန်တော်ဒီလောက်နဲ့ပဲရှင်းထားပါမယ်เนาะနောက်ထပ်သင်ခန်းစာတွေကိုလည်းကျွန်တော်ဒီပြုလုပ်ပြီးတော့ YouTube ကနေ Facebook ကနေကျွန်တော်ညှဝေပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ channel လေးလိုက်ပေးထားလို့ရတယ်เนาะနောက်ကကျွန်တော် follow လုပ်ပေးထားလို့ရတယ် YouTube channel ဆိုရင်လည်းကျွန်တော်ဒီ subscribe เนาะ subscribe လုပ်ပေးထားလို့ရပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်